ဒီလိုလုံးရင်တင်ဟာငွေကိုဘယ်လိုထိန်းချုပ်ရမလဲဆိုတာကိုပြပြပေးပါမယ်။ဒီစီစဉ်ကိုကြိုက်နှစ်သက်တယ်ဆိုရင်တော့ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတယ်။Subscribe ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်။ငွေနောက်ကိုလိုက်ပါ။ယနေ့ဖြစ်စီးပွားရေးရဆိုရင်တမဲယူချနှီးတွေနဲ့ချမ်းသာဖို့ကခက်
ซูราติลาบีอะขวินแลนดิโกเมียนลามาဖြစ်ပါတယ်မကြောဝါဝါနဲ့တိတ်တဆိတ်စူးစားပါတင်းရဲ့လုပ်ငန်းတင်းရဲ့ယင်းဒီမြုပ်နှံမှုတွေကဝင်ငွေမပေါများသေးပဲနဲ့တံပိုးကြီးကားတွေတံပိုးကြီးနာရီတွေဝယ်မစည်းဝယ်မဝယ်ပါနဲ့တင်းလို့ကြောင့်လူသိပါစေတင်းဝယ်တဲ့အရာတွေကြောင့်လူမသိပါစေနဲ့ယင်းဒီမြုပ်နှံမှုအတွက်ငွေစုပါငွေစုဖို့အတွက်ငွေမစုပါနဲ့ငွေစုဖို့အတွက်တခုတည်းသောအကြောင်းပြချက်ကယင်းဒီမြုပ်နှံမှုပါပဲငွေစုပြီဆိုတာနဲ့စုတဲ့ငွေကိုလုံးဝမထီပါနဲ့ဘာအတွက်မှလည်းမသုံးပါနဲ့အရေးပေါ်အတွက်ဆိုရင်တော့မသုံးပါနဲ့ဒီလိုလောက်တာကတင်းရဲ့ဝင်ငွေကိုတိုးလာစေပါတယ်အကျွေးယူတာရှောင်ပါတင်းဘယ်တော့မှငွေမချေးရအောင်ငွေချေးကိုအကောင်းဆုံးထိန်းချုပ်ပါစီကန်းတွေသတ်မှတ်ထားပါချမ်းသာတဲ့သူတွေကယင်းဒီမြုပ်နှံမှုအသစ်ပြုတ်လို့ဖို့ငွေချေးစည်းစည်းမှုတိုးတက်ဖို့အတွက်ပဲအကျွေးယူကြတာပါဆင်းရဲတဲ့သူတွေကတော့ပစ္စည်းတွေဝယ်ဖို့ငွေချေးကြတယ်ဒီတော့ဆင်းရဲတဲ့သူတွေကပိုဆင်းရဲပြီးချမ်းသာတဲ့သူတွေကပိုချမ်းသာကြပါတယ်။ငွေကိုတဝင်တိုတက်တဲ့ချစ်သူတယောက်လိုပြုမှုဆက်ဆံပါ။ငွေတွေပေါ်များလာပါစေလို့ဘလောက်ဆုတောင်းနေနေအချင်းကြီးပါပဲ။ချမ်းသာဖို့ဆိုရင်ငွေကိုဦးစားပေးတစ်ခုအနေနဲ့သတ်မှတ်ထားရမယ်။ငွေဆိုတာတဝင်တိုတက်တဲ့ချစ်သူလိုပဲ။တင်ကသူ့ကိုဂရုမစိုက်ရင်သူကလည်းတင့်ကိုဂရုစိုက်မှာမဟုတ်ပါဘူး။ပတ်စံကဘယ်တော့မှအိတ်မနေပါဘူး။ပတ်စံဟာနာယူကိုမသိဘူး။အချိန်စရာကိုလည်းမသိဘူး။အလရရတွေကိုလည်းမသိဘူးငွေကအလုတ်ကျိုးစားသူကိုပဲချစ်ပါတယ်ဆင်းရဲတယ်ဆိုတာအတိတ်ပဲမရှိတဲ့အရာပဲဆင်းဆင်းရဲရဲနဲ့မွေးလာတာတင့်အပြစ်မဟုတ်ဘူးဆင်းဆင်းရဲရဲနဲ့တည်သွားရင်တော့တင့်အပြစ်ပဲလို့ဘေကိတ်ကပြောဖို့ပါတယ်အကောင်းဆုံးစိတ်ခွန်အားပေးနိုင်သူအကြံပေးနိုင်သူကိုရှာပါတိုးတက်အောင်မြင်ဖို့ဆိုရင်မိမိကိုတွန်းအားအကောင်းဆုံးပေးနိုင်သူကိုရှာဖွေရမယ်ဒါဟာအကောင်းဆုံးနည်းလမ်းပါပဲကိုယ်ပိုင်လုပ်ငန်းတစ်ခုစတင်မှာအမွေတွေဘာတွေစဉ်းစားမနေနဲ့ဆုံးဦးလောက်ကိုင်းသူတွေကအကောင်းဆုံးလှုပ်ဆောင်နိုင်ပါတယ်။တန်းကြွယ်တတိအများစုပါကိုယ်တိုင်စူးစမ်းပြီးကြွယ်ဝလာသူတွေဖြစ်ပါတယ်။ကဲတင်တို့ရောဘယ်အချက်တွေကိုလိုက်နိုင်နေပြီလဲဆိုတာအောက်မှာမှတ်ချက်ရေးနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။